ဆိုတော့အခုပဲကျွန်တော်ရေချိုးမလို့ပါပဲဒါပေမဲ့ဓာတ်ပုံဝါသနာရှင်တယောက်ကောင်းမြတ်သူတင်ထားတဲ့ဗီဒီယိုကိုကြည့်ပြီးတော့ကျွန်တော်ရေမချိုးသေးပါဘူးကျွန်တော် content လေးရိုက်လိုက်ပါဦးမယ်ဆိုတော့ကျွန်တော်လုပ်ချင်တာ influencer fundraising campaign ပေါ့နော်အဓိကဘာလဲဆိုတော့ influencer တွေကိုကျွန်တော်ရည်ညွှန်းပါတယ် social influencer blogger vlogger video ဖန်တီးသူအကုန်လုံးပေါ့နော်အဲကိုယ်မှာ follower ဘယ်လောက်ရှိတယ်လဲကို follower ရှိတဲ့လောက်ကိုအလူငွေထည့်ပေးပါဆိုတော့ကျွန်တော်အနေနဲ့ဆိုလို့ရှိရင်အခု90ကျွန်တော်ကြည့်တာကျွန်တော် page မှာ follower 23,000 6,000 စသုံးနေရှိတယ်ပေါ့နော်ဆိုတော့ကျွန်တော်အနေနဲ့23,000 6,000 jet လူမဖြစ်ပါနဲ့23,000 6,000 မလို့တော့23,000 jet အလူငွေထည့်မှဖြစ်ပါတယ်ဒီ covid တိုက်ခိုက်ရေးအတွက်ပေါ့နော်အဲ့ဒါကတော့ဒီဟိုပါပေါ့နော်အဲဒီ social media မှာအလုပ်လုပ်နေတဲ့အဲ social influencer တို့ content creator တို့ video creator တို့သူတို့ရဲ့ follower အရေအတွက်ကိုလိုက်ပြီးတော့ဒီ covid 19တိုက်ဖျက်ရေးအတွက်အလူငွေထည့်တာဖြစ်ပါတယ်။မိုက်တယ်ပေါ့နော်။ကျွန်တော်ကလေဒီ CACTV page ကဟိုတလောကပဲ follower 9000ပြည့်သွားတယ်။ဒီဘက် The Barmiski page ကလည်း follower 9000ပြည့်သွားတယ်ပေါ့နော်။ဒီမနက်ကပဲ။အော်တော့ကျွန်တော်အဲ့ follower အရေအတွက်ကိုလိုက်ပြီးတော့ကျွန်တော်လှူမှာဖြစ်ပါတယ်။ page နှစ်ခုပေါင်းနော်။ဆိုတော့အရင်ဆုံးဖုန်းပေးပါဦး။ကြည့်လိုက်ပါဦးမယ်။ဆိုတော့လက်ရှိ follower ကတပါမီစကီမာက9045ယောက်ရှိပါတယ်။အာ CCTV page CCTV page မှာကကြတော့ follower 9503ယောက်ရှိပါတယ်။အဲ့တော့9045ယောက်အပေါင်း9503အော်တပိန်း9548ယောက်ပေါ့နော် follower ရေတွက်ကအော်တော့တပိန်း9548ကျက်တော့ကျွန်တော်မလူတော့ပါဘူးတပိန်း9001000ကျက်ကိုကျွန်တော် covid 19တက်ဖြစ်ရေအတွက်ကျွန်တော်လုံမဖြစ်ပါတယ်ဆိုတော့ဒီ CCTV page ကို The Barmiski page ကိုအားပေးကြတဲ့ follower တွေ audience တွေအကုန်လုံးကိုကျေးဇူးတင်ပါတယ်ခင်ဗျားတို့ follow လုပ်တဲ့ရေတွက်ကိုလိုက်ပြီးတော့ကျွန်တော်အခုလုံးလုံးလို့ရပါပြီအားလုံးပဲတအားခေါ်လို့ရပါတယ်ဒီ video ကိုကြည့်နေတဲ့content creator တွေ video creator တွေ social influencer တွေအကုန်လုံးကိုလည်းကျွန်တော်ဒီပေါ့ comment တို့ပြောတဲ့ fundraising campaign ကိုဖိတ်ခေါ်ပါတယ်အဲ့တော့အကျိုးလည်းရှိပါတယ်เนาะကျွန်တော်ကလည်းဒီ follower 9000နဲ့9000ပြည့်မှာဘာလို့ရင်ကောင်းမလဲလို့စဉ်းစားနေတယ်အဲ့တော့ bro comment တို့ပြောတဲ့အကြံဆိုအဲ့တော့ကျွန်တော်တပိန်း2000နဲ့1000ကို covid 19တက်ဖြစ်ရေးကိုလုံမှာဖြစ်ပါတယ်ဆိုတော့အားလုံးပဲကျွန်တော်ရှင်းလိုက်ကြပါစီ bye bye ကျေးဇူးပါကျေးဇူးပါအားပေးတဲ့audience တွေ follower တွေအကုန်လုံးကိုကျေးဇူးပါဒါကတော့ CCTV နဲ့ The Barmiski ရဲ့ admin ဖြစ်တဲ့ကျွန်တော်မင်းသားဖြစ်ပါတယ် bye bye